ကမ္ဘာတဝန်းကအိမ်ချမ်းကြီးကအလောက်ကိုင်းစတဲ့ဝန်ဆောင်မှုတွေကိုအွန်လိုင်းကနေအဓိကလုပ်နေတဲ့ကမ္ဘောဒီးကုမ္ပဏီဟာမြန်မာအပါအဝင်အာရှနဲ့လက်တဲ့အမေရိကဆေးကွက်တွေတိုးချဲ့ဖို့အတွက်အမေရိကန်ဒေါ်လာ25,000ယင်းနှုန်းမြှုပ်နှံမှုရခဲ့တယ်လို့မတ်လ6ရက်နေ့မှာပြောဆိုခဲ့ပါတယ်။အွန်လိုင်းသုံးစွဲသူတွေများလာမယ်လို့ယူဆလိုက်ပြီလား။အမေရိကန်ဒေါ်လာ25,000ထက်မှမြှုပ်နှံမှ
တွေနဲ့အချိန်ကိုက်ဖြစ်နေလို့အခုလိုတိုးချဲ့ရင်းနှီးမြှုပ်နှံတာဖြစ်တယ်လို့ကုမ္ပဏီထူထောင်သူထိတ်တန့်အရာရှိက IBC မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ် And we also have for example Tengelmann Ventures which is a German company investing in us I think this shows also that shows two things probably first of all those investors believe that Myanmar is of high potential that a lot of developments are happening that internet is the future and that they're willing to invest their money into a venture like ours because they see a proper need for it ခမ္ဘူဒီးယားမိသားစုဝင်ဖြစ်တဲ့ Rocket Internet Company ကမြန်မာနိုင်ငံမှာ motor.com.mm internet စာမျက်နှာကနေ motor ကားအယောင်းဝယ်လုပ်နိုင်ဖို့2013မှာလုပ်ငန်းစတင်ခဲ့ပြီး2014မှာတော့ mobile app မိတ်ဆက်ခဲ့ပါတယ်သူတို့ mobile app သုံးသူတွေဟာ6လအတွင်း6ဆကျော်တိုးတက်လာခဲ့တယ်လို့ဆိုပါတယ် online ကနေ motor ကားအယောင်းဝယ်လုပ်ဖို့ internet ဖွံ့ဖြိုးမှုနည်းနေချိန်မှာပြည်ပကအခုလိုရင်းနှီးမြှုပ်နှံမှုတွေရောက်လာတာကြိုးဆိုတယ်လို့ဆိုသူကဒေါက်တာဆိုးထွန်းမှာ online ကနေငွေပေးချေတဲ့စနစ်ပေါ်လာရင်တော့ online ပေါ်ကဈေးအယောင်းဝယ်တွေပိုတွင်ကျလာမယ်လို့ပြောပါတယ်ကျွန်တော်တို့မောင်နိုင်ငံမှာဒီ online ကားဝက်ဆိုက်နဲ့ပတ်သက်ပြီးခွင့်ပြုမှုမရှိသေးဘူးเนาะအဲ့ဒီအချိန်မှာဒီပါနိုင်ငံကနေပြီးလည်းရောရင်းနှီးမြှုပ်နှံတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အတိုင်းအမီမှာရှိတဲ့ပြည်သူတွေနေရကားဝယ်တဲ့နေရာမှာတွေ online အနေချပွေဝင်နေတယ်အားရောင်းတဲ့လူတွေနေရတဲ့ online အနေရောင်းနေတဲ့အကျိုးစီးစီးရရှိတယ်ဒီဘက်မှာလည်းကျွန်တော်တို့ပြည်သူတွေနေလောက်ကန်ခွင့်ပြုရရှိတယ်เนาะဒါကြောင့်မို့ကျွန်တော်အနေနဲ့ဒီ online ကားဝက်ဆိုက်ဒီဘက်ဒီမှာရင်းနှီးမြှုပ်နှံတဲ့ဟာကိုစူးစူးရဲအနေနဲ့ကျွန်တော်အနေနဲ့ဒါရောက်တရားအချင်းဖြစ်ပါတယ်เนาะကျွန်တော်ပြီးခဲ့တဲ့ဒီနေ့လောက်တုန်းကဆိုရင်တော့ဒီနေ့ကြော်လောက်တုန်းကတော့ကျွန်တော်စိတ်ထဲမှာစိုးရိမ်နေတော့အောင်မြင်မအောင်မြင်ပါမလားဆိုပြီးဖရဲဦးဒီနေ့အတွင်းမှာတော့အခုဂျိုးရဲ့တင်မြဝမ်းလီတာရတော့အောင်မြင်လာတွေ့ရတဲ့အကြောင်းမျိုးကျွန်တော်နေမြတ်ဝမ်းသာပါတယ်။နောက်လာမယ့်အနာဂတ်မှာလည်းကျွန်တော်တိုင်းပြည်ရတာမိုဘိုင်းဖုန်းသုံးမှုများလာပဲ။ပြီးတော့မှအင်တာနက်သုံးမှုများလာတဲ့အခါကျရင်တော့ဘူကြီးအောင်မြင်မှုရှိလာမှာမြင်ပါလေ။နောက်တစ်ဆင့်တို့ limitation ဖြစ်နေတာကတော့လူပေးချေစနစ်ပေါ့နော် online payment က volume မရှိသေးဘူးပေါ့နော်ဒါလေးကိုဖွံ့ဖြိုးလာမယ်ဆိုရင်တော့ဒီတက်ပို့ပြီးတော့မအောင်ရင်လည်းကျွန်တော်မြင်ပါတယ်